ားလုံးပဲမင်္ဂလာပါခင်ဗျာ Campus ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့အချိန်နေအမျိုးမျိုးကြောင့်ဗီဒီယိုမလုပ်ရတာလည်းကြာပြီအဲ့တော့ဒီနေ့မှာတော့ကျွန်တော်တို့ Black Magic ကအသစ်ထုတ်တဲ့ Atom Mini Extreme ဆိုတဲ့ကောင်လေးကိုကျွန်တော် unboxing လုပ်ပြီးတော့ဘာတွေထူးခြားပါလဲဘာတွေ function အသစ်တွေပါလာလဲဆိုတော့ကျွန်တော်တို့ကြည့်လိုက်ရအောင်ဒီမှာပါ Atom Mini Extreme ရဲ့ပါတဲ့ packaging ပေါ့နော်ဒီမှာ Atom Extreme ပါမယ်ဒီဘက်ဘေးမှာသူရဲ့ charger တွေ adapter တွေပါမှာဖြစ်ပါတယ် Okay အဲ့တော့ Okay သူ့မှာပါတဲ့ button လေးအကြောင်းကျွန်တော်တစ်ချက်တော့ပြောကြည့်ကြည့်မယ်ကျောင်းပထမဆုံးဒီ Atom Mini Extreme ရဲ့ပေါ့နော် panel ကိုကြည့်လိုက်မယ်ဆိုလို့ရှိရင် Atom Mini Atom Mini Pro Series နဲ့မတူတဲ့ချက်ကသူ့မှာ camera 7လုံးထိရပါတယ်အဲ့အတွက်ကြောင့်သူ့ရဲ့ဒီအနောက်မှာ HDMI အပေါက်8ပေါက်ပါတယ်အဲ့တော့ဒီ HDMI 8ပေါက်ကို camera control ပေးဖို့အတွက်ကျွန်တော်တို့ဒီမှာ button 8ခုပါပါတယ်အဲ့တော့ဒီသူ့ရဲ့အပေါ်မှာဆိုလို့ရှိရင်လည်းကျွန်တော် Atom Mini နဲ့ Atom Mini Pro Series မှာတွေ့ခဲ့တဲ့အတိုင်းပဲအဲ့ဒီ HDMI ကလာတဲ့ embedded audio ပေါ့နော်ကျွန်တော်ထိန်းချုပ်ဖို့အတွက်HDMI ပေါက်တစ်ပေါက်စီတိုင်းအတွက်ကျွန်တော်တို့ audio control button 6ခုစီပါပါတယ်ပြီးတော့ကျွန်တော်တို့ဒီ audio button 6ခုရဲ့အပေါ်မှာကျွန်တော်တို့ camera control ပေးဖို့အတွက်ပေါ့နော် HDMI ပေါက်တစ်ခုချင်းစီအတွက်ကိုကျွန်တော် button 6ခုစီပေးထားတယ်အဲ့ button 6ခုကနေကျွန်တော်တို့ gain တွေကစားလို့ရမယ်ကျွန်တော်တို့ focus တွေကစားလို့ရမယ်ပြီးရင် black တွေ shutter speed တွေကိုကျွန်တော်ဒီကနေ hardware ကနေပဲတခါတည်းချိန်လို့ရပါတယ်ဒီနေရာမှာတခုပြောချင်တာကဒီ button 6ခုကကင်မရာအတိုင်းတော့မဟုတ်ဘူးသူ့ရဲ့ black magic camera တီးတန့်ထိန်းချုပ်ဖို့အတွက်ပဲကျွန်တော်တို့ဒီ6ခုကိုအသုံးပြုလို့ရမှာပဲဖြစ်ပါတယ်ဒီ Atom Mini Extreme မှာပေါ့နော်ထူးခြားတာက Atom Mini Atom Mini Pro နဲ့မတူတဲ့အချက်ကကျွန်တော်တို့ဒီမှာ HDMI အောက်ပေါ်နှစ်ပေါက်ပါတာရယ်ပြီးရင်ဒီမှာသူ့ရဲ့ Type C အောက်နှစ်ပေါက်ပါတာပဲဖြစ်ပါတယ်အဲ့တော့ဒီ HDMI အောက်ပေါ်နှစ်ပေါက်ပါတော့ဘာတွေထူးခြားပါမလဲဆိုလို့ရှိရင်ကျွန်တော်တို့ဟို Atom Mini Pro မှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်မာဒီဗျူးသုံးနေတယ်ဆိုရင်ကျွန်တော်တို့အဲ့ HDMI ပေါက်တစ်ပေါက်ကို projector ထပ်ထိုးလို့မရတော့ဘာလို့ဆိုတော့တစ်ပေါက်ပဲပါလို့ဒီမှာကျွန်တော်နှစ်ပေါက်ပါတာဖြစ်တဲ့အတွက်ကျွန်တော်တပောက်ကိုမာရီဗျူးထိုးမယ်နောက်တစ်ပောက်ကိုပရိုဂျက်တာထိုးနေတဲ့လူတွေအတွက်ကတော့အရန်အဆင်ပြေသွားပါတယ်နောက်တစ်ခုက Type C ဒီ Type C နှစ်ပောက်ပါတာနဲ့တပောက်ပါတာနဲ့ဘာကွာလဲဆိုရင် Atom Mini Pro သုံးမှုနဲ့လို့ဆိုရင်တော့သိလိမ့်မယ် Atom Mini Pro မှာကကျွန်တော်တို့ဒီ Type C ရနေပြီးတော့ record တစ်ခါတည်းတန်းနေလို့ရတယ်ဒါပေမဲ့ဒီ Type C ရနေ record တစ်ခါတည်းတန်းနေလိုက်ရင်ကျွန်တော်တို့ကကွန်ပျူတာနဲ့ပေါ့နော်ဒီ Atom Mini နဲ့ကိုချိတ်လို့မရတာဖြစ်တဲ့အတွက် OBS တွေပါတယ်သုံးလို့မရအဲ့တော့ defense function ကိုကျွန်တော်တို့ Atom Mini Pro မှာတုံးတဲ့လူကတော်တော်လေးကိုရှားတယ်ပေါ့နော်အဲ့တော့ဒီမှာနှစ်ပေါက်ထည့်ပေးလိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့တစ်ပေါက်ကိုကျွန်တော်ကွန်ပျူတာမှာတုံးမယ်နောက်တစ်ပေါက်ကိုကျွန်တော်တို့ T5 SSD ပေါ့နော်ဖြည်းဖြည်း SSD နဲ့ Type C SSD အိမ်စာနဲ့ SSD နဲ့ကျွန်တော်တို့ဒီတစ်ပေါက်ကနေပြီးတော့ record ကို hybrid rate နဲ့နင်းလို့ရတယ်ပေါ့နော် Type C အောက်နှစ်ပေါက်ရဲ့ဘေးမှာဆိုလို့ရှိရင်ကျွန်တော်တို့ LAN ဂျိုးထိုးဖို့အတွက်အပေါက်တစ်ပေါက်ပါမယ်ပြီးလို့ရှိရင်သူ့ရဲ့ဘေးမှာတော့ power ဂျိုးထိုးဖို့အတွက်အပေါက်တစ်ပေါက်ပါပါမယ်နောက်တစ်ခုကသူ့ရဲ့ microphone input အကြောင်းကိုကျွန်တော်ပြောမယ်။ mic input ကတော့ထုံးစံအတိုင်းပဲကျွန်တော်တို့ Atom Mini နဲ့ Mini Pro Series အတိုင်းပဲပေါ့နော်။ဒီနှစ်ပေါက်နှစ်ပေါက်ပါတယ်။သူ့ကို control ပေးဖို့အတွက်လည်းဒီ panel မှာပေါ့နော်။ button 4ခုစီပါပါတယ်။ Okay ဒီနေရာမှာထူးခြားသွားတာက Atom Extreme မှာ microphone input နှစ်ပေါက်အပြင်ကျွန်တော်တို့ headphone ပေါက်တစ်ပေါက်ပါပါတယ်။အဲ့ဒီ headphone ပေါက်ကို control ပေးဖို့လည်းကျွန်တော်တို့ဒီဘက် panel မှာ control button 4ခုပေးထားပါတယ်။တခြား button တွေကတော့ကျွန်တော်တို့ထုံးစံအတိုင်းပဲပေးချင်ပေးချတယ်ပြီးရင် duration တွေ effect တွေပြီးလို့ရှိရင်ကျွန်တော် video out တွေပြီးရင်ဒီ out မှာတော့ကျွန်တော်တို့ transition chain နဲ့ key တွေပေါ့နော်အဲ့ဒါကတော့ကျွန်တော် Atom Mini နဲ့ Mini Pro အတိုင်းပဲဒီမှာပဲပြန်ပါတယ်ဒီမှာပူပါသွားတာကတော့ကျွန်တော်ဒီမှာ slap back ဆိုတဲ့ button ပူပါသွားပါတယ်ဒီ slap back ဆိုတဲ့ button ဘာလို့လုပ်လို့ရမလဲဆိုရင်ကျွန်တော်အရင်ကပေါ့နော် downstream key တွေ upstream key တွေထည့်ခြင်းကျွန်တော် software တွေနေတော့ထည့်ရတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ software တွေထည့်စံမလို့ဒီကနေပဲတခါတည်းတန်ပြီးတော့အသုံးပြုလို့ရပါတယ်Okay ဒီမှာတခုထူးခြားတာက Atom Mini Extreme မှာကျွန်တော် special feature တွေတခုပါပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဒီပေါ့နော် Black Magic ရဲ့ထုတ်သမျှ switcher တွေထဲမှာကျွန်တော်တို့ high end switcher တွေမှာပဲရတဲ့ feature super source ဆိုတဲ့ feature ကိုကျွန်တော်တို့ဒီ Atom Mini Extreme မှာတို့ထည့်လာပေးတာပဲဖြစ်ပါတယ်ဒီ super source ဆိုတာကဘာလဲဆိုတာတော့ကျွန်တော်နောက် video တစ်ပုဒ်မှာကျွန်တော်အကျယ်ရှင်းပြမှာပဲဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီ video ကလည်းနည်းနည်းလေးအချိန်ကြာနေပြီဖြစ်တဲ့တော့ဖြစ်ပါတယ်အဲ့တော့ဒီ super source ဆိုတဲ့အကြောင်းကိုအသေးစိတ်သိကျင်တယ်လေ့လာကျင်တယ်ကိုကိုတိုင်းဒီ Atom Extreme ကိုအသုံးပြုကြည့်ကျင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ Camtek showroom ကိုလှမ်းလာခဲ့ဖို့ဖိတ်ခေါ်ပါတယ်ပြီးတော့ဒီ2022ပေါ့နော် January လတစ်လလုံးမှာဒီ Atom Mini Extreme ကိုကျွန်တော်တို့ Camtek ကနေပြီးတော့3သိန်းခွဲတိတိကျွန်တော်တို့ discount ချပြရတာဖြစ်တဲ့အတွက်ဒီ January လမှာဝယ်မယ်ဆိုရင်တော့အရန်ကိုတန်လာပဲဖြစ်ပါတယ်အဲ့တော့
ဒီဗီဒီယိုအဆုံးထိကြည့်ပြီးတော့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုမှာပဲပြန်တွေ့ကြပါမယ်ခင်ဗျာ